အလုံးမဲမင်္ဂလာပါအခုတဆူမြက်ခုံတက်တူထို့ဖို့အတွက်ရှင်းရှင်းပြတိကိုသွားနေပါတယ်တဆူကမြက်ခုံဆိုလို့ရှိရင်နှစ်ဖက်ကိုအလိုညီပြီးတော့ရှိတ်လေးပေါ့နေမှာတဆူကြိုက်တယ်တဆူရဲ့မြက်ခုံ original ပေါ့နော်အာတဆူကကြတော့မြက်ခုံလေးကဒီအရှိလေးကနည်းနည်းလေးထူတယ်နောက်ကပါသွားတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်တဝက်လောက်ပဲမြင်ရတယ်ပေါ့နော်ပြီးရင်တစ်ဖက်နဲ့တစ်ဖက်ကလည်းအရန်မညီဘူးအဲ့တွက်ကြောင့်မို့တဆူကအမြင်တမ်းလို့လို့မြက်ခုံလေးကိုဆွဲထားပေးရတယ်အာအဲ့တော့အချိန်လည်းအရန်ပေးရပါတော့နော်အပြင်သွားမယ်ထသွားထလာသွားမယ်ဆိုရင်တော့မှဒီမျက်ခုံဆွဲနေရတယ်မပြီးတော့ဘူးအချိန်ကအဲ့လိုမျိုးအချိန်တော့ပေးရတယ်တခါတလေဆွဲနေရင်မညီဘူးပြန်ဆွဲရတယ်အဲ့လိုမျိုးပေါ့နော်အဲ့ဒုက္ခတွေတွေ့ကြအောင်မလို့တဆူကမျက်ခုံတက်တူထိုးဖို့အတွက်ဆုံးဖြတ်လိုက်တာပါတဆူအခုမျက်ခုံသွားထိုးမယ်ရှင်းရှင်းပြတီးရကြတော့အရန် review တွေကောင်းတယ်ပြီးရင်သူရဲ့လက်ရည်ဆိုတဆူအရန်သဘောကျတယ်တဆူတငယ်ချင်းနေမိတ်ဆွေတွေဆိုလို့ရှင်ရှင်းရှင်းမှထိုးလာပြီဆိုရင်အရန်လှတယ်သူမှဆိုလို့ရှိရင်အဲ့လိုတီချာတွေကတော့အများကြီးပေါ့နော်လက်ရတွေကအကုန်ကောင်းတယ်တဆူကတော့ရှင်းရှင်းတီဆရာမရှင်းရှင်းပေါ့နော်သူ ਨੇ appointment ဒီနေ့ယူထားတာပါဆရာမရှင်းရှင်းနဲ့က appointment ယူမယ်ဆိုလို့ရှိရင်လားတော်တော်စောင့်ရတယ်ပေါ့နော်တဆူလည်းအရှိလားတော်တော်ကြာကလေးက booking ယူထားတယ်ပေါ့နော်ဒီနေ့ကတော့ထိုးရမယ့် appointment ဒီပေါ့နော်အဲ့တော့ကြာမှတဆူသွားနေရပါဒီဗီဒီယိုလေးရကြတော့တဆူလိုမျိုးပေါ့နော်မျက်ခုံထိုးချက်နဲ့တခါမှလည်းမထိုးဘူးပေါ့နော်ဒီလိုမျိုးဘယ်လို process တွေဖြတ်တမ်းရမလဲပေါ့နော်ဘာတွေလုပ်မလဲဆိုတာကိုအစအဆုံးရိုက်ပြသွားမှာဖြစ်ပါတယ်အဲ့တော့ဆက်ကြည့်လိုက်ပါအောင်နော်မျက်ခုံလေးဆိုးလာတာဆိုတော့အရင်ဆုံးမျက်ခုံဆိုးလာတဲ့မျက်ခုံလေးတွေဖြတ်မယ်ပြီးရင်ထုံသေးနော်ဒီမှာထုံသေးလိုက်မယ်ထုံစီသူတို့လိန်ဆိုင်ထုံစီလေးနေရာမရွေးအောင်လို့ဆိုမှပလတ်စတစ်လေးမတိတ်နေတဲ့ကတ်ထားတယ်။ဒီအနေထားနဲ့တဆူမိနစ်40လောက်နေရမယ်။ပြီးလို့ရှင့်တော့တဆူကိုစပြီးတော့ထိုးပြီးတော့မှာပါ။ထိုးရခံပြီဆိုတော့ရှင်နေတော့အရန်ခုံရဲ့အခုမျက်ခုံလေးကလှလှလေးဖြစ်သွားရေပေါ့နော်ဒါကတော့ပထမဆုံးထိုးထားရရဆိုတော့အခုဒီနားမှာနည်းနည်းလေးတော့နေနေတယ်ပြီးရင်တစ်စုပြမယ်နော်ဒီဟာလေးကဒီဆေးလေးဆိုလို့ရှင်ဒီမှာဆေးတဲ့ဟာလေးပေါ့နော်ဒီဆေးတဲ့ဟာလေးဆိုလို့ရှင်ဒီ24နာရီအတွင်းဆေးဖို့သူမှားတယ်ပြီးရင်ဒီဆေးလေးပေါ့နော်ဒီဆေးလေးဆိုလို့ရှင်အနက်ဖေးမကွာမချင်ပေါ့နော်တရက်ကို2ကြိမ်လိမ့်ဖို့အတွက်မှားလိုက်တယ်အနက်ဖေးကဒီရက်ပိုင်းအတွင်းတော့ကွာမှာပေါ့နော်အနက်ဖေးကွာလို့ရှင်သူတို့ဓာတ်ပုံပြန်ပို့ဖို့မှားတယ်မျက်ခုံထိုးတဲ့လူတွေကအယောင်ပြန်တင်ရတာပေါ့နော်အဲ့တော့ကြောင့်မလို့သဆူကို2လလောက်နေအယောင်ပြန်တင်ဖို့အတွက် appointment ပြန်ပြီးတော့ပေးထားတယ်ပေါ့နော် appointment ပြန်ယူထားရတယ်အဲ့ကြလို့ရှင်တော့လိုတဲ့နေရာလေးဖြည့်ပြီးတော့အယောင်လေးပြန်တင်ပေးမယ်ပေါ့နော်အခုသဆူထိုးလာတာကြတော့ဒီရှင်းရှင်းမှဆိုလို့ရှင်သူက
အမျိုးမျိုးရှိရပါတော့တဆုထိုးလာတာက magical hair stroke ပေါ့နော်အာပြီးလို့ရှိရင်နောက်ထပ်အာ micro blending ဆိုတာရှိသေးတယ်အဲ့ဒါလေးအဲ့ဒါရှိရပြီးပြီးရင်အမှုံပေါ့နော်အမှုံလေးထိုးလာတယ်လည်းရှိသေးတယ်အာတဆုထိုးလာတာကတော့ magical hair stroke အဲ့ဒီဟာကိုထိုးလာတာပါသူကလေဒီလားဒီအနောက်နာမှာဆိုလို့ရှိရင်အဲ့လို baby hair လေးတွေလေ baby hair လိုမျိုးလေးအော်မြင်နေရတယ်လုံးဝအစစ်တိုင်းမှန်ကွာသေးလားအရန်တပါဝါစံတယ်တဆုအဲ့ဒါကိုအရန်ကြိုက်တာအဲ့ဒါကြောင့်မလို့တဆုဒီ magical hair stroke ကိုထိုးတာပါအခုဒီဗီဒီယိုမှာဆိုလို့ရှိရင်တဆုလုံးဝမထိုးထားတဲ့မျက်ခေါင်ကနေပြီးတော့ဒီထိုးပြီးတဲ့အဆင့်ထိပေါ့နော်ဒီအဆင့်ဆင့်ကိုရိုက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့တဆုလိုပဲမျက်ခေါင်တတူထိုးချင်တဲ့သူတွေအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်အဲ့တော့နောက်ဗီဒီယိုမှာပြန်ဆောင်တွေ့ကြမယ်နော် bye bye